လူရိုင်းအီးစပေါ့ပလေယာဖြစ်နိုင်ပေ MLBB ရဲ့အထူးစပယ်ရှယ်မဟုတ်အသေးအကြောင်ဒီနေ့တော့ကောင်းစဉ်ကြပြီးပရိသတ်ဂျီရိုစိတ်ထဲနည်းနည်းလေးထူးခြားသွားပါလိမ့်မယ်။ဘာကြောင့်လဲဆိုတော့တော်တော်များများဖြစ်ရှင်ကြတဲ့ professional player ကြီးတို့e-sport player ကြီးတို့ဖြစ်နိုင်မဲ့အထူး special mode အသစ်ဆိုတာကြောင့်ပါဒီကိစ္စကတော့ Mobile Legends ရဲ့ official channel မှာလွန်ခဲ့တဲ့၈ရက်၉ရက်လောက်ထဲကပြောထားပေမဲ့လူတော့သိမသိကြသေးပါဘူး။ဘာလီလဲဆိုတာကိုရှင်းပြရင်ပရိသတ်ဂျီရိုကိုနည်းနည်းလေးတင်ဆက်ပေးကြပါမယ်။ကဲအချိန်ဆွဲမနေတော့ပါဘူးစလိုက်ကြရအောင်ပါ။ Mobile Legends ကသိမကြခင် Project Next Express Hatch 2ဆိုပြီးတော့ mode အသစ်တစ်ခုထပ်ပြီးတော့ပေးဖို့ရှိပါတယ်။အဲ့ဒီ mode အသစ်ကဘာလဲဆိုရင်လူတိုင်းလူတိုင်းကို e-sport player ဖြစ်ခွင့်ပေးမယ်မဟုတ်ပါလွယ်မယောင်တဲ့ခက်တိမ်မယောင်တဲ့နတ်ဆိုသလိုလေးပဲဒီမုတ်လေးကတော်တော်လေးပညာသားပါတဲ့မုတ်လေးလို့ဆိုလို့ရပါတယ် Mobile Legends အနေနဲ့ကျွန်တော်တို့ကိုအပတ်စဉ်အပတ်စဉ်တိုင်း MCL ပြိုင်ပွဲကျင်းပပေးပါတယ်အဲ့ဒီ MCL ပြိုင်ပွဲကကျွန်တော်တို့အတွက်ပြိုင်ပွဲကစားရတယ်ဆိုရဲခန်းစားချက်လေးဖြစ်စီဖို့၅ရောက်၅ရောက်ကိုအထူး special ဖြစ်စီတယ်လို့ခန်းစားရစေတဲ့အရာမျိုးပါပဲအခုထပ်ထွက်လာမယ့် tournament mode အသစ်ကကြတော့အဲ့ဒီကပို့ပြီးတော့မိုက်တယ်ဆိုပြီးပြောထားပါတယ်။ MCL ဆိုတာက Mobile Legends ကစားနေတဲ့သူတိုင်းအတွက် UE Navy ဖြစ်တဲ့ mode တစ်ခုဖြစ်တယ်လို့အသေးစမ်းမဟုတ်တော့ဘူးဆိုတဲ့ခံစားချက်မျိုးကိုလည်းခံစားနေရပါပြီ။ထပ်လာမယ့် mode အသစ်ကတော့ MCL ထက်အစာပေါင်းများစွာပိုပါတယ်။ထပ်ပါလာမယ့် mode ကိုအရိုးအရှင်းဆုံးရှင်းပြရမယ်ဆိုရင်ပြိုင်ပွဲတစ်ပွဲရဲ့ format နဲ့ဆင်တူပါတယ်။ပြိုင်ပွဲကိုဝင်ပြိုင်တော့မယ်ဆိုရင်အရင်ဆုံး qualifier အနေနဲ့ဝင်ခွင့်ကစားရတယ်။နောက်ပြီးတော့လို့ရှိရင်အသင်းနေပတ်လည်ကစားရတယ်။ပြီးတော့မှနောက်ဆုံးချန်ပီယံနဲ့သင်းမဲ့ချန်ပြီးရှင်ပြိုင်ရတဲ့ပုံစံမျိုးဖြစ်ပါတယ်။ဒီပုံစံမျိုးကတာမန်ပြိုင်ပွဲပုံစံမျိုးဖြစ်တဲ့အတွက်ပရိသတ်ဂျီရိုနဲ့စိတ်မမထင်ပါဘူး။အခုထပ်ပါလာမယ့်မုတ်အသစ်ကလည်းအဲ့ဒီလိုမျိုးပါပဲ။ဒါမျိုးကမှပိုပြီးထူးခြားတာက MCL လိုမျိုးပိတ်ရက်တွေမှကစားလို့ရမှာမဟုတ်ဘဲသူတတ်မှတ်တဲ့အချိန်ကြားရက်တွေမှဆိုရင်လည်းဝင်ဝင်ကိုကြိုပြီးတော့ကစားထားလို့ရပါတယ်။အဲ့ဒီဝင်ဝင်ကိုအောင်ထားမယ်ဆိုရင်တော့သူတို့ကကိုရီကိုတစ်ကတ်တစ်ခုပေးမှာပါ။အဲ့ဒီတစ်ကတ်လေးတစ်ခုကမလုပ်လို့ရလဲဆိုတော့အုပ်စုအဆင့်ကိုထပ်ပြီးတော့ကစားလို့ရပါမယ်။အဲ့ဒီအုပ်စုအဆင့်မှာလည်းပဲနိုင်မယ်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 ဆိုလို့ရှိရင်နောက်ထပ်တစ်ကတ်တစ်ခုထပ်ပေးပါလိမ့်မယ်။အဲ့ဒီတစ်ကတ်ကိုသုံးပြီးနောက်ဆုံး final ပြိုင်ပွဲကြီးကိုဝင်ပြိုင်ရမှာပါ။ဒီမှာနိုင်မယ်ဆိုရင်တော့ reward တွေအများကြီးရရှိမှာဖြစ်ပြီးဘလောက်ထိ reward ရနိုင်မလဲဆိုရင်ဈေးပိုးပိုးနဲ့ဝယ်လို့မရတဲ့နိုင်ငံအလံကိုချိန်းတဲ့ကတ် flat ချိန်းတဲ့ကတ်ကိုတော့မှရရှိနိုင်ပါသေးတယ်။ဆိုတဲ့အတွက်ပွဲကတော့လွယ်လွယ်ကူကူနဲ့ဖြစ်မှာမဟုတ်ပါဘူး။အေးမဲ့ reward ကလည်းရှယ်ကြီးဖြစ်တဲ့အတွက်ကစားရမှာကလည်းပဲတေချာပေါက်မလွယ်မှာပါ။ဒီအသစ်ပါလာမဲ့ tournament mode ကိုကစားဖို့အတွက်ကတော့လူတိုင်းလူတိုင်းမရဘဲနဲ့ app နဲ့ app ထက် run နေမှာပဲရပါလိမ့်မယ်။အဲဒီအောက်က run နေနေကတော့ qualify ကစားဖို့အဆင်မပြေသေးဘူးလို့ Mondo Bet ကယူဆတာမလို့ပေးပြီးတော့မကစားပါဘူး။ app နဲ့ app ထက် run ကစပြီးတော့မိသည့် run မျိုးမဆိုဒီမှာဝင်ပြီးတော့ရှင်ပြိုင်ကစားလို့ရပါတယ်။ရှိမှပြောခဲ့သလိုပဲအဆင့်၃ဆင့်ကိုကြောဖြတ်ပြီးသွားပြီးနောက်ဆုံးအနိုင်ရရှိသွားမယ်ဆိုရင် reward ကြီးကြီးမားမားရအောင်မဲ့အပြင်ကိုယ့်ရဲ့ profile မှာလည်းစလုံးပြူးပြူးကြီးနဲ့ကိုကစားတဲ့ region ပြီးသွားရင်နောက်က e-sport player ဆိုပြီးတော့ထည့်ပေးမှာပါဥပမာရန်ကုန်ကကစားတဲ့သူဆိုရင်ရန်ကုန် e-sport player ပေါ့ဗျာမန္တလေးကကစားတဲ့သူဆိုရင်လည်းမန္တလေး e-sport player ပေါ့ဗျာနေပြည်တော်ဆိုရင်လည်းထိုနည်း၎င်းပါပဲလိုက်တယ်ပေးမဲ့ပုံစံကဘယ်လိုပုံစံလဲမွန်တွန်းဘက်ကအတိအကျမထုတ်ပြန်ဘူးဆိုပေမဲ့region နဲ့နောက်ကနေပြီးတော့ title တစ်ခုကပ်ပေးမှာကတော့ဒေချာပေါက်ပါပဲဘလို့ပုံစံမျိုးနဲ့ပဲပြီးပါစေနိုင်လို့ရလာတဲ့ဒီ title ကတော်တော်ကြီးဖုတ်တယ်ပါလေကျွန်တော်တို့အနေနဲ့ MCL ကစားလို့နိုင်တဲ့ကောင်ဆိုရင်တော့မှရှိနေတာဖြစ်ပြီးအခုလိုနာမည်မှာ e-sport player ဆိုရဲ title ကြီးသာထိုးပေးလိုက်မယ်ဆိုရင်ကျွန်တော်တို့မြန်မာပြည်ကောင်းတဲ့သွေးတော်မှရောက်သွားပါလိမ့်မယ်ကျွန်တော်များများကဒီအရာကိုဂုဏ်ယူကြတာမို့လို့အကြိမ်နဲ့ရှင်ပြိုင်ကစားမဲ့သူတွေလည်းပါလာမှာပါဒီမဟုတ်တဲ့ကဘယ်တော့လာမယ်လို့မပြောထားဘူးဆိုပေမဲ့ဂျွန်လာထဲမှာပဲလာမယ်လို့သိထားပါတယ်။တကယ် official server ကိုရောက်လာတဲ့အခါကျတော့မှသာဘာကဘယ်လိုမျိုးလဲဆိုတာကိုအသေးစိတ်ရှာဖွေပြီးတော့တင်ဆက်ပြောပြပေးပါဦးမယ်။ app နဲ့ app rank ထက်ကသူတွေအကျိတ်နဲ့ရှင်ပြိုင်ကစားကြရမယ်အပြင် Mythic Glory တွေရော Mythic Immortal တွေရောအကုန်လုံးရောပြန်ပြီးတော့ပါဝင်နေမှာမို့လို့လွယ်မှာတော့လုံးဝမဟုတ်ပါဘူး။ဒီအားကိုကစားချင်တဲ့သူတွေကတော့အခုချိန်လောက်ထဲကကြိုပြီးတော့ train ထားတင်ပါပြီ။ကိုယ့်ရဲ့အတင်းသားအတင်းသူတွေနဲ့ရောကစားလို့ရလားဆိုတာကလည်းမသေးချာသေးတဲ့အတွက်ဒီကြောင့်ကိုလည်းရှာဖွေပြီးတော့မှတင်ဆက်ပေးပါဦးမယ်။လောလောဆယ်တော့ပရိသတ်ကြီးတို့မတိမှဆိုတဲ့အတွက်မကြခင် tournament mode အသစ်တစ်ခုလာမယ်ဆိုတဲ့အကြောင်းကိုသတင်းကောင်းလေးပါပေးတာပါ။အခုတင်ဆက်ပေးခဲ့တဲ့ season လေးကတော့လောက်ပါပဲ။နောက်ထပ်လည်းစိတ်ဝင်စားစရာကောင်းမယ့်အကြောင်းအရာတွေကိုတင်ဆက်ပေးပါဦးမယ်။ MLBB Diamond တွေဝယ်ချင်တာပဲဖြစ်ဖြစ် HOK token တွေပဲဝယ်ချင်တာဖြစ်ဖြစ် 1/7 gaming မှာယုံကြည်စိတ်ချစွာနဲ့လာပြီးတော့လည်းဝယ်ယူလို့ရပါတယ်။
channel လေးကိုလည်း like and subscribe လုပ်ခဲ့ပါဦးအစောနေ့ကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ